Mac မင်းတကယ်ပဲပတ်စံအလောက်တောင်လိုချင်နေတာလားကဘာပြတ်တော့မယ်ပတ်စံကမင်းအတွက်ဘာသုံးဝင်မှလဲကျွန်တော်ပြန်မဖြေနိုင်ခင်မှာပဲသူကအတန်းထဲကအလှပကြီးလူယူရန်ဘက်ကိုလှည့်သွားတယ်သူမကအချစ်ရဲ့စွမ်းအားဆိုတာကိုရွေးချယ်ခဲ့တယ်ငါကိုလူတိုင်းအကျွမ်းမဲ့ချစ်မိအောင်လုပ်နိုင်တဲ့ဖုတ်ကောင်တွေတောင်ငါရဲ့ဆွဲဆောင်မှုအောက်မှာကြာရှုံးသွားလိမ့်မယ်စစ်မှန်တဲ့အချစ်ရဲ့ကာကွယ်မှုနဲ့အတူငါတေချာပေါက်အသက်ရှင်မှာပါပစ္စည်းအလုံးကိုရွေးချယ်ပြီးသွားတာနဲ့စနစ်ကထပ်ပြီးအချက်ပေးတန်ထွက်လာတယ်လူတိုင်းကိုသူတို့ရဲ့စွမ်းရည်တွေကိုလေ့ကျင့်မှုတစ်နှစ်အချိန်ပေးပြီးလာမဲ့စစ်ပွဲအတွက်ပြင်ဆင်ခိုင်းတယ်ကဘာပြတ်မဲ့အခြေအနေက10နှစ်လအတွင်းတရားဝင်စတင်မှာဖြစ်ပါတယ်ဒီဂိမ်းကနေအသက်ရှင်လွတ်မြောက်မဲ့သူတယောက်ပဲရှိလိမ့်မယ်နောက်ဆုံးအသက်ရှင်ကြံရစ်သူပဲစုကြီးကိုရရှိမှာဖြစ်ပါတယ်ဒီစည်းကမ်းကိုကြားလိုက်ရတဲ့အခါလူတိုင်းရဲ့မျက်နှာအမူအရာကချက်ချင်းပြောင်းလဲသွားတယ်အသင်းဖွဲ့ဖို့အစီအစဉ်ရှိခဲ့တဲ့သူတွေကအခုတော့တယောက်ကိုတယောက်တန်တရားမျက်လုံးတွေနဲ့ကြည့်နေကြပြီဒီရှင်တန်ချင်းဂိမ်းထဲမှာတငယ်ချင်းဆိုတာမရှိဘူးလူတိုင်းကရန်သူပဲကျွန်တော်တစ်စက္ကန့်လေးတောင်အချိန်မဖြုံးပဲအဲ့ဒီကနေထွက်လာခဲ့တယ်ကျွန်တော်ရဲ့ကဘာပြည့်ရှင်တန်ရဲ့အစီအစဉ်ကိုချက်ချင်းစတင်ခဲ့တယ်ကျွန်တော်ကဘာမြေပုံကိုစစ်ဆေးပြီးပစိဖိတ်သမုဒ္ဒရာထဲကအထီးကျန်ကျွန်းတစ်ကျွန်းကိုပြစ်မှတ်ထားလိုက်တယ်ဘင်္ဂလင်ကြောပေါ်မှမရှိသလိုမုန်တိုင်းတန်လည်းမရှိဘူးလေရင်ကွေးဆောက်ဖို့တဘာဝအတိုင်းပြန်ပြူတဲ့နေရာရှိပြီးတဘာဝအကာအကွယ်ဖြစ်စေမဲ့တောင်တွေဝန်းရံထားတယ်ကျွန်တော်ဘီလီယံချီသုံးပြီးအဲ့ဒီကျွန်းကိုအပိုင်ဝယ်လိုက်တယ်ကျွန်တော်အဲ့ဒီကျွန်းကိုအနာဂတ်ကျွန်း Future Island လို့အလွယ်ပဲနာမည်ပေးလိုက်ပြီးခီးသွွားလုပ်ငန်းအတွက်ဖွံ့ဖြိုးတိုးတက်အောင်လုပ်နေတာလို့အကြောင်းပြခဲ့တယ်ကျွန်တော်အေယာမအပျော်စီးတင်မောကြီးတစ်ဆက်စီးကိုတခါတည်းဝယ်ခဲ့တယ်အဲ့ဒီနှုတ်ထတွေနဲ့စောက်လုပ်ရေးစာချုပ်တွေချုပ်ဆိုပြီးဆက်ရနေရကြီးတွေနဲ့စောက်လုပ်ရေးပစ္စည်းတွေအားလုံးကိုကျွန်းပေါ်ပို့ဆောင်ခဲ့တယ်။အဖေကအမှုဆောင်တွေကိုလက်မှတ်ထိုးခိုင်းခဲ့တယ်။